actually อ่ะไอ้มาတိုင်ငင်ကလေးอ่ะအပိခဲ့ပါတယ်ကိုကြီးဒီထက်ပိုပိန်သွားအောင်မယ်မြတွင်းနေလဲကြာလာလိမ့်မယ်ဘာလို့ဟိုရှေ့မှာတူမလေးရှိနေတော့လေညဆိုအာငိုပြီဆိုလေကိုကလည်းအဲ့တော့ကုတူမောက်ချစ်တော့လေတခေါင်းလောက်ကြီးထားပြီးသွားကြည့်ပြီအိတ်နေနေတဲ့တောင်မှဟိုဘက်အခန်းဒီဘက်ခန်းကလေးอ่ะအိတ်နေနေအသက်မရှူတော့ရင်ဘယ်လိုလုပ်မလဲစိုက်ကိုဟိုးသွားကြည့်ဟဲ့ကလေးအိတ်နေလားအဲ့လိုဆိုလေဒါကကိုကတူမပဲရှိသေးရဆိုလေမိဘရေဆိုဘယ်လိုများတက်တဲလုံနေလိုက်မလဲဆိုတာလေအတွေ့ကြည့်တာတွေ့ရသေးဘူးဒီရက်ထဲမှာသွားတွေ့မှာပေါ့နော်ဒါပေမဲ့ချူလေးကစိုးရိမ်လာလေဟိုကလေးတအားငယ်သေးတဲ့အခါကျတော့လေအဲ့လိုငယ်တဲ့အခါကျတော့ဟိုဘလိုရမလဲဟိုမိဘရေဆိုတာအခုချိန်မှာဟိုပိုးလေးလိုဥနေရတာလေအပြင်ကနေပြီးကိုရီစီကနေပြီးတော့အဲ့လိုအဲ့ဒါကိုကြောက်တာကလေးတကယ်ဟိုပေါ့နော်ဟိုဒီဒီဇိန်းနေနဲ့ချီလို့တွေးလို့ရတဲ့အချိန်မျိုးကြာတယ်နော်ပိုကောင်းတာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ဟိုအလေးဟိုရှယ်အော်လန်ပွဲတော့ကလေမားတို့ဟန်တော့ဆိုခိုင်းကြည့်မယ်နော်ဆိုဟဲ့တင်းတင်းလေးတော့လို့ဆိုလေမွေးခါနီးဆိုလေအဲ့လိုတင်းတင်းလေးဖြစ်နေတာချစ်ဖို့ရန်ကောင်းတယ်ဟိုတော့အဖေနဲ့ရောအမေနဲ့ရောတူတော့လေဟုတ်ချစ်စရာလေအများလုံးနဲ့ပေါ့ဒါပေမဲ့ဟိုတစ်ချက်တစ်ချက်ပြုံးလိုက်ရင်လည်းမချောနဲ့တူတယ်တစ်ချက်တစ်ချက်ကြောက်လည်းဟိုကိုနေဝင်းနဲ့တူတယ်ပေါ့နော်ဟုတ်အချူလေးကမေးနေသေးရဲ့ဆရာတို့အဲ့အကူတွေကိုလေဘယ်တော့သွားမှလဲခေါ်ပါအောင်ပေါ့နော်အဲ့လိုမေးနေတယ်အဲ့ဒါလေးကလေဟိုမမျိုးတင်တော့မှပဲသတိထားမိသွားတာပေါ့နော်ဟုတ်မမျိုးတင်တော့မှပဲလေသတိထားမိသွားဟဲ့အရာလေးဟိုချစ်စရာလေးလေးလို့ဒီလားဒါအဖေရောအမေရောရဲ့ဒါတကယ်ဘဝတစ်ခုလုံးနော်အရာအားလုံးမှုလို့နဲ့တူတယ်အော်အချူလေးကအဲ့မတိုင်ငင်ကလေးကအပိခဲ့ပါတယ်ကိုကြီးဒီထက်ပိုပိန်သွားအောင်မယ်မြတွင်းနေလဲကြလာလိမ့်မယ်ဘာလို့ဟိုရှေ့မှာတူမလေးရှိနေတော့လေညဆိုအာငိုပြီဆိုလေကိုကလည်းအဲ့တော့ကုတူမောက်ချစ်တော့လေတခေါင်းလောက်ကြီးထားပြီးသွားကြည့်ပြီအိတ်နေနေတဲ့တောင်မှဟိုဘက်အခန်းဒီဘက်ခန်းကလေးကအိတ်နေနေအသက်မရှူတော့ရင်ဘယ်လိုလုပ်မလဲစိုက်ကိုဟိုးသွားကြည့်ဟဲ့ကလေးအိတ်နေလားအဲ့လိုဆိုလေဒါကကိုကတူမပဲရှိသေးရဆိုလေမိဘရေဆိုဘယ်လိုများတက်တဲလုံနေလိုက်မလဲဆိုတာလေအတွေ့ကြည့်တာအချစ်မှာဘောနော်ကိုသားသမီးဆိုလေဟိုမှာခုနကကလေးဖေပဲကြည့်လေကိုလုံးရောက်မှခေါ်တာတော့မှအားလုံးကစနေကြတာပါတယ်တဲ့လားလုံးဝအတီမီယူဆိုချစ်မှာဘောအကုန်လုံးကလေအော်အရင်ချစ်ဖို့ကောင်းလဲဘောနော်သမီးလေးကိုပိုင်ဆိုင်ထားရတဲ့အခါကျတော့ဘယ်လိုဂုံပြူဝေးရမှာသူတို့ကဂုံပြူကိုရီဂုံပြူစီရမလို့လားဟိုအရင်ပျော်နေလောက်ပြီဆိုလေဟိုအပျော်တွေဒီထက်မကဒီထက်မကအာပျော်ရှင်တဲ့မိသားစုလေးပေါ့နော်ပြီးတော့ဟိုဒီမိမိလေးပြီးသွားလို့ရှင်လဲတသားလေးမိမိလေးအများကြီးနဲ့လက်ထပ်ပြီးတော့ပေါ့နော်ဟိုမြင်ချင်ပါသေးတယ်